များအားလုံးပဲမင်္ဂလာပါရှင်ဆန်ဒီ entertainment channel လေးကနေပြီးတော့ပရိသတ်တွေကိုပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်မတင်ဆက်ပေးမယ့်ဇာတ်ကားလေးကတော့2016ခုနှစ်မှာထွက်ရှိထားတဲ့ Lucky ဆိုတဲ့လူသက်သမားကနေ Hitches ပုံမှုဖြစ်သွားခဲ့တယ်ကိုရီးယားနံပါတ်1လူသက်သမားကြီးတယောက်ရဲ့အကြောင်းပဲဖြစ်ပါတယ်တလန်းလေးရဲ့အစမှာတော့စပုံမှုကြီးကဟင်းသီးဟွက်တွေကိုလှည့်ဖြတ်နေတာပါလူလုံးနေတာလုံးဝကျွမ်းကျင်တဲ့အစင်ပါပဲဒီစူရီကနေကြည်ရတာအခွားသည့်အချက်ထက်တောင်ပိုပေါင်းလွာပါသေးတယ်ပြီးတော့ပဝင်ပစ္စည်းတွေကိုတခြားလှည့်ဖြတ်ပြီးရင်တော့မှာတော့ဒီချောင်းပကံများပေါ်မှာအလှဆင်ပြီးထည့်ပါတော့တယ်စောင်းတုံးသူဧည့်သည်တွေကလုံးဝကိုအံ့ဩသွားပါတယ်ဒါကောင်အရင်မလှလုံးနေဘူးလားသူကချက်ပြုတ်နေနေတော့ပန်းမွေပုံဖော်ဖို့ချိန်ယူနိုင်ပါသေးတယ်ဒီစောင်းတုံးဆိုင်ရဲ့စီဝါရေးကတော့လုံးဝကိုကြိတ်ကြိတ်တို့ပါပဲအားကြောင့်လဲဆိုတော့ဒီလူကြီးရဲ့ကျွမ်းကျင်လုံးနဲ့ဓာတ်ကင်နဲ့ဆွေးရင်ကြောင့်ပါဒီစပမှုကြီးမှာပြိသက်တွေတောင်အများကြီးဖြစ်နေပါပြီ။ဒါပေမဲ့တကယ်တော့ဒီလူကြီးဟာကျွမ်းကျင်တဲ့စပမှုတရားမဟုတ်ဘဲနဲ့အရင်ကျန်တဲ့တဲ့လူသက်သမားတယောက်ပါ။တလန်းလေးရဲ့နောက်ကျောင်းပြန်ရရင်လွန်ခဲ့တဲ့ရက်အနေငယ်လောက်ကပေါ့။ရန်ဟီလိုခေါ်တဲ့လူတယောက်ပါပဲ။သူကကိုရီးယားမှာနံပါတ်1လူသက်သမားပဲဖြစ်ပါတယ်။သူဟာလူသက်ပြီးတာနဲ့တဲလွန်စားပါမကြမ်းအောင်ဖျောက်တက်ပြီးတော့သူလူသက်တဲ့အချိန်တိုင်းမှာမအောင်မြင်တာမရှိပါဘူး။ဒီနေ့မှာရန်ကိုဟာနှစုံတယောက်ကိုတက်ပြီးတော့ရေချိုးဖို့ညောင်းတော့ရေချိုးကံကိုသွားခဲ့ပါတယ်။အဲနောက်စပြာတော်ဒရုန်းကကျင်းပြဘောကိုပြုတ်ကျသွားတဲ့အခါမှာတော့ဇေယုံမှာမှောက်လျက်သားလေးဖြစ်သွားခဲ့ပါတယ်။အိတ်လေးတစ်လုံးမှာသူနဲ့အတူပါလာခဲ့ပါတယ်။သူနိုးလာတဲ့အခါမှာတော့သူကဗမာလဲပေဝရောက်နေရလဲမသိတော့ပါဘူး။တကယ်တော့သူ့ကောင်းကကျင်းပြနဲ့စောင့်ပြီးတော့တတိလစ်သွားခဲ့တာပါ။ရိုင်းကိုတယောက်အတိတ်မိသွားခဲ့ပါတယ်။သူနဲ့ပတ်သက်တာမှန်သမျှဘာမှမမှတ်မိတော့ပါဘူး။ပြီးတော့သူဗမာနေမန်းမသိတော့ပါဘူး။ဒါပေမဲ့ဒါဟာအစိုးဆုံးကိစ္စမဟုတ်သေးပါဘူး။တကယ်ဆိုတဲ့ကိစ္စကသူ့စေယုံစီရှင်ဖို့ပတ်စံမလောက်တာပါပဲ။တန်ကောင်းစွာနဲ့ပဲဟိုင်နာလို့ခေါ်တဲ့ကျင်နာတတ်တဲ့ကောင်မလေးတယောက်ကအနားရောက်လာခဲ့ပါရင်ဟိုင်နာကဒီစေယုံနဲ့ပြေဟော်ကယ်ဆယ်ရေးမှာလှုပ်လှုပ်တာပါ။ဒီမှာကရိုင်းကိုလဲကြနေလို့စေယုံကိုခေါ်လာပေးတဲ့သူလည်းဖြစ်ပါရင်ဟိုင်နာကရိုင်းဟီကိုပတ်စံမရှိတာနဲ့အတိတ်မိနေတာကိုသိပြီးတော့သူမအကြံတစ်ခုရသွားခဲ့ပါရင်သူမကရိုင်းကိုအတွက်စေယုံစီရှင်ပေးခဲ့ုံသားမဟုတ်ကပဲသူပစံအိထဲကလိပ်စာအတိုင်းကောင်းမောင်းပြီးတော့လိုက်ပို့ခဲ့ပါသေးတယ်။ရှင်းသက်ဘလောက်လဲမေးတော့ရိုင်းကိုက32နှစ်လို့ဖြေလိုက်ပါတယ်။သူမကအံ့ဩသွားပြီးတော့ရှင်ကနှုတ်ပြောပြီးတော့ကြည်ကောင်းတယ်လို့ပြောခဲ့ပါတယ်။အဲဒီနောက်အင်ကိုရောက်ပြီးတော့တကောင်းကိုဆွဲဖွင့်လိုက်တဲ့အခါမှာတော့ရိုင်းကိုတယောက်လန့်သွားပါတယ်။အိမ်လုံးကရှုပ်ပွားနေပြီးတော့မိုက်တွေနဲ့ပြေးနှံ့နေပါတော့တယ်။တကယ်တော့သူဟာသက်သက်ရှင်းနေတတ်တဲ့သူတယောက်ပါ။ဘာဖြစ်လို့အိမ်ကရှုပ်ပွားနေရလဲ။နောက်နေ့မှာတော့အင်ကရှင်းလင်းနေပါတော့တယ်။ရန်ကိုတယောက်လည်းခုချိန်ထိအတိတ်မိနေတော့မှာပဲ။သူ့ရဲ့ကိုရီးကိုရာနဲ့သူ့ရဲ့ဝါသနာကအစာမေ့နေတာပါ။သူကတေချာအာယုံဆိုင်ပြီးတော့သူ့ကိုရီးကိုရာကိုစဉ်စားတွေးတောနေပါတယ်။ဒါပေမဲ့ငါ့နာမည်ကရန်ဟီကိုပြီးတော့အသက်က32နှစ်လက်ထဲမှာ10ဒေါ်လာရှိတယ်။ပြီးတော့ဘာမှမသိတော့ဘူး။ဒါသူမမိမြအကုန်ပါပဲ။အဲ့ဒါနဲ့သူ့အိမ်နာချင်းကိုမေးဖို့ခန်းထဲကထွက်လာပါတယ်။ပြီးတော့လူမိုက်လိုလိုကောင်တယောက်စီကရှောက်သွားပါတယ်။မိုင်လိုလိုကောင်ကလည်းနားကပ်ပြီးတော့ရိန်ကိုကိုထိုးလိုက်ပါတယ်။ရိန်ကိုကလည်းဖရာဒေးကွန်ဖူဂျပန်ကရုံတိုင်းကွက်ပေါင်းစုံနဲ့ပြန်တိုက်ခိုက်လိုက်ပါတယ်။ရိန်ကိုကလည်းကြောင်ပြီးတော့ပါရီဖြစ်နေတာလည်းပေါ့။သူ့ကိုသူတိုင်းသမားလိုတော့ထင်သွားခဲ့ပါတယ်။အဲနောက်မှာသူတိုင်းတကြောင်ကိုသူ့ရဲ့ချစ်မမကိုပြောလိုက်တော့သူမကလည်းဓာတ်ကင်ကြီးပေါ်ကြံပေးလိုက်ပါတယ်။တကယ်တော့ဟိုင်နာနဲ့ဆိုင်မာဟင်းချက်အကူလိုနေရပါ။အဲဒါကြောင့်သူမကရိန်ကိုကိုစပွန်မှုဖြစ်ဆိုင်မာငှားရမ်းလိုက်ပါတယ်။ထိတ်တန်းလူသက်သမားကစပုံမှုဖြစ်လာခဲ့ပါတော့တယ်။ရိန်ကိုရဲ့ကျွမ်းကျင်မှုဟာဟိုင်နာရဲ့ဆိုင်ကိုလူတွေစီလောင်ဆွဲဆောင်စေနိုင်ခဲ့ပြီးတော့ကြာခင်မှာပဲနောက်နှစ်ထိပြန့်နှံ့သွားပါတယ်။ဟိုင်နာကရိန်ကိုကိုဒါဖို့ဘလို့လိုကျွမ်းကျင်ခိုင်းတယ်လေလို့မေးလိုက်ပါတယ်။ရိန်ကိုကလည်းတေချာနားမလဲပါဘူး။သူသိတာတခုကသူ့လက်နဲ့ဒါကင်ထားလိုက်ရင်စိတ်တွေတက်ကြလာတာပါပဲ။ရက်တွေလီလီကုန်ဆုံးသွားပြီးတော့တနေ့မှာတော့ရိန်ကိုဟာသူ့အိမ်ကပြက်ရင်ကိုကြည့်လိုက်ပြီးတော့ရုပ်ရှင်သွားရရမယ့်ရဲ့သတ်မှတ်ထားတာကိုတွေ့လိုက်ရပါတယ်။အချင်းဆိုတော့ပဲသူဟာနေမမိတ်ခင်ရုပ်ရှင်တရုတ်ဆောင်ဖြစ်ချင်းခဲ့တာများလားဆိုပြီးတော့နားလည်သွားပါတယ်။ဒါပေမဲ့သူ့မှာတရုတ်ဆောင်ရေးချင်းမျိုးမရှိခဲ့ပါဘူး။သူဟာရာဇဝတ်ကောင်ဖြစ်တရုတ်ဆောင်ရရင်တိမခံနိုင်တာကြောင့်နှိမ့်ဆက်သူဖြစ်ပါတရုတ်ဆောင်လိုက်ရပါတယ်။ဒါပေမဲ့လည်းအဆင်မပြေခဲ့ပါဘူး။ရန်ကိုတရုတ်တရုတ်ဆောင်တာအဆင်မပြေတဲ့ပြဿနာတွေပဲကြုံတွေ့နေရပါတယ်။မကြပါဘူးခဏကြာမှပဲသူ့ဒါရိုက်တာကလှုပ်ထုတ်လိုက်ပါတယ်။ဒါပေမဲ့သူဟာတရုတ်ဆောင်ကောင်တရုတ်ဖြစ်ဖို့အပြင်းထန်ကြိုးစားခဲ့ပြီးတော့နေမှညမှာလေ့ကျင့်ခဲ့ပါတယ်။သူဟာဆောင်းတော့ဝယ်ပြီးတော့တရုတ်ဆောင်ခြင်းနဲ့ပတ်သက်ပြီးတော့စိတ်ခံစားမှုကစားအသေးစိတ်ကိုသင်ယူခဲ့ပါတယ်။အကြခင်မှာပဲတရုတ်ဆောင်ဖို့ခွင့်ရလာခဲ့ပါတယ်။ရိုက်ကရိုင်ကိုကမင်းသားနဲ့ဘော်ရီကက်ဖြစ်တရုတ်ဆောင်ခိုင်းခဲ့ပါတယ်။ရိုင်ကိုတရားသူ့ကိုယ်သူတော်မထင်မှတ်ထားပဲတိုက်ခိုက်တာကြွန့်ကျင်သွားမကောင်း
တိုးဆောင်တဲ့နေရာမှာပါလုံးဝဆရာကြီးဖြစ်သွားခဲ့ပါတယ်။ကြာမင်မှာပဲ Rainco ရဲ့တိုးဆောင်ချက်တွေကနာမည်ကြီးသွားပြီးပရိသတ်တွေပါရရှိလာခဲ့ပါတယ်။ Writer ကသူ့ရဲ့မျက်နှာပြီးတိုးဆောင်ချက်တွေကိုလေ့လာခဲ့ပြီးတော့ဒုတိယမင်းသားနေရာမှာတိုးဆောင်ခိုင်းပါတော့တယ်။အဲလိုကနေ Rainco တယောက်ဟာလုံးဝကျဲဝင်းစုဖြစ်လာခဲ့ပြီးတော့သူနဲ့ Hainan နဲ့ကကျူးချင်းထားကျူးချင်းညီအိုချင်းထားအိုချင်းထိခဲ့ပါတော့တယ်။Rain ကိုတယောက်ရဲ့ဘွားကိုတော့လုံးဝ okay ဆိုပြနေပြီဆိုပြီးတော့သူ့ကိုယ်သူကျေနပ်နေပါတော့တယ်။မိုးရီတဲနေတဲ့ညတညမှာ Rain ကိုကသူ့ကားထဲမှာတချင်းနားထောင်နေနေရုတ်တရက်ဆိုသလိုသူ့ရင်းနှီးနေတဲ့မြင်ကွင်းတစ်ခုကိုမြင်လိုက်ရပါတယ်။အဲ့ဒါကတော့လူတယောက်ကဓာတ်နဲ့ထိုးတက်နေတဲ့မြင်ကွင်းပါပဲ။အချင်းကလည်းရင်းနှီးနေတာမို့အနားလေးအတွင်းမှာပဲသူ့တိတ်ကိုပြန်သတိရသွားပါတော့တယ်။သူကလူသက်သမားတယောက်ဖြစ်ပြီးတော့တယောက်ဆောင်တာကသူ့ဘဝမှန်မဟုတ်တာသိသွားပါတယ်။အဲ့ဒါနဲ့ပဲသူ့အိမ်စစ်စီကိုပြန်လာခဲ့ပြီးတော့ရှုပ်ပွားနေတဲ့ခန်းကိုမြင်တွေ့ခဲ့ပါတော့တယ်။ CCTV ကြည့်လိုက်တော့တယောက်ယောက်ကသူ့အိမ်မှာနေထိုင်နေတာကိုသိလိုက်ရပါတယ်။ကဲတော့ဇလန်းကစစ်ပြတော်တုံးကဆားခဲ့တာပါ။ဒီလိုကဒီချိုးကန်းထဲမှာဒီချိုးကောင်းချွန်နေတော့ရုတ်တရက်လက်ထဲကစစ်ပြတော်ကပြုတ်ကျသွားပြီးတော့တယောက်ကစစ်ပြတော်ကိုကန်လိုက်တော့အဲ့ဒီအချိန်မှာပဲလူသက်သမားရန်ဟင်ကိုကဝင်လာခဲ့ပြီးစစ်ပြတော်ကိုနေပြီးတော့ချော်လဲပြုတ်ကျကောင်းဦးဆက်ပွင့်တတိလစ်သွားပါတော့တယ်။ရန်ဟင်ကိုရဲ့လက်ထဲကတော့ဟာပြုတ်ကျသွားပြီးတော့ဒီချိုးကောင်းချော်နေတဲ့သူရှိကိုရောက်သွားပါတယ်။အဲ့ဒီလူကလည်းတော့ကိုကောက်လိုက်ပြီးတော့လဲကျနေတဲ့ရန်ကိုကိုပြန်ပေးဖို့လုပ်ရင်းရုတ်တရက်သူဟာရေခဲတုံးလိုတက်တန့်သွားပြီးတော့ယူမိုက်တဲ့အတွေ့တစ်ခုကောင်းနဲ့ဝင်လာပါတော့တယ်။အဲ့ဒီလူရဲ့နာမည်ကတော့ဂျင်ယောပါ။သူ့ရဲ့သက်က32နှစ်ဖြစ်ပြီးတော့သူဟာဘာလို့လုံးမအောင်မြင်ပါဘူး။သူဟာသေဖို့ဆောင်ဆိုင်နေတဲ့ရှုံးသမားတစ်ယောက်ဖြစ်ပြီးတော့အင်္ဂါကအကျွေးတွေလည်းတင်နေခဲ့ပါတယ်။ဒီနေ့တော့သူ့ကိုယ်သူဆွဲချိုးချတက်တည်ဖို့လုပ်ပြီးတော့စတိုင်ကြကြတင်အလောင်းလောင်းဆိုပြီးတော့ရေရင်ချိုးဖို့ဆုံးဖြတ်လိုက်ပါတယ်။သူဟာရေချိုးကန်နဲ့ရောက်တဲ့အချိန်မှာရန်ဟင်ကိုကိုတစ်ချက်ကြည့်ရင်နိုင်တွေ့သွားတဲ့အခါမှာတော့ရန်ဟင်ကိုကိုပေါ်စီတယောက်မှန်းတီးသွားပါတယ်။အဲ့တော့ကိုတွေ့မိပြီးတော့ရန်ဟင်ကိုရဲ့တော့ကိုပြန်မပေးတော့ဘဲသူကယူထားလိုက်ပါတယ်။နောက်ရောကရန်ဟင်ကိုကိုတီးတော့မယ်ထင်တာကြောင့်သူ့ရဲ့နာမည်ကပြားကိုပေးမှချထားခဲ့ပါတယ်။အဲ့နောက်ချက်ချင်းပဲရန်ဟင်ကိုရဲ့တော့ကိုယူပြီးတော့သုံးဆောင်ပစ္စည်းတွေကိုသုံးခဲ့လိုက်ပါတယ်။သူလည်းချက်ချင်းပေါ်စီတယောက်ဖြစ်သွားပြီးတော့သူ့အင်ရှင်ကိုတွေ့တော့နားသွားပြီးပေးရမယ်အင်္ဂါကအကျွေးတွေကုန်ပေးခဲ့ပါတယ်။အဲ့နောက်အင်းရဲကကားတော့ကိုယူလိုက်ပြီးတော့နှိမ့်ကြည့်လိုက်တော့စိန်ခံကားစီးဖြစ်နေတာကိုတွေ့လိုက်ရပါတယ်။ချောင်ရောကသူ့ကိုယ်သူစိန်ခံကားမောင်းရတာကိုဂုံယူနေပြီးတော့အရင်ကပေးရမယ်အကျွေးရှင်တွေကိုလိုက်လံအကျွေးဆက်ခဲ့ပါတယ်။ဒါပေမဲ့အကျွေးတွေဆက်ပြီးတဲ့အခါမှာတော့သူ့ဘဝကြီးကိုညီငွေလာပြန်ပါတယ်။အဲ့ဒါနဲ့ပဲသူဟာသူများပစ္စည်းကိုခိုးတာမကောင်းဘူးလို့သူတော်ကောင်းရောင်ဆောင်ပြီးတော့အိတ်ကိုပြန်သွားပေးဖို့ဆုံးဖြတ်ပြီးစီးရုံကိုရောက်လာခဲ့ပါတယ်။ဒါပေမဲ့ရန်ကိုကအတိတ်မိနေတာကိုသိသွားတော့ခါမှာတော့ကြောင်ရော့လဲဝမ်းသာလုံးဆိုပြီးတော့ထုတ်ပြန်ဆွဲပြီးယူလာခဲ့ပါတယ်။အဲ့နောက်ကြောင်ရော့လဲစိတ်ခံကောင်းဖို့တက်လာပြီးတော့ရန်ကိုရဲ့အိမ်ကိုလမ်းညွှန်ကြည့်ပြီးမောင်းလာခဲ့ပါတယ်။အိမ်လဲရောက်လို့တကားကိုဖွင့်လိုက်တဲ့ခါမှာတော့ကြောင်ရော့အံ့ဩသွားပါတယ်။အိမ်ကခံထားပြီးတော့စိတ်ခံပစ္စည်းတွေနဲ့ပြည့်နှက်နေခဲ့ပါတယ်။အဝေးဗီဒီယိုကလည်းကြောင်ရော့နေခဲ့တဲ့အိမ်ခတ်တောင်ကြီးမားနေပါတယ်။ဒါဟာတထေးတွေရဲ့ဘဝလားဆိုပြီးတော့ကြောင်ရော့တယောက်ပြိုရှင်နေပါတော့တယ်။အဲနောက်မှာ TV ကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့လုံခြုံရေးကင်မရာမှာမျိုးသမီးတယောက်ကယောဂကျင့်နေအောင်တွေ့လိုက်ရပါတယ်။နောက်ပါရင်မျိုးသမီးက TV မှာလာပေါ်နေတာကြောင့်ကြောင်ရော့လည်းနားမလည်နိုင်ဖြစ်နေပါတယ်။ဒါပေမဲ့သူ့မျက်လုံးကအဲ့မျိုးသမီးစီကနေမခွာနိုင်ပါဘူး။အဲ့ဒါနဲ့ထိုင်ကြည့်နေတဲ့သူဟာအိမ်ပျော်သွားခဲ့ပါတယ်။နောက်နေ့မနက်သူနိုးလာတဲ့အခါမှာတော့ဒီဘောအမျိုးသမီးကတက်တေဖို့လုပ်နေတာကိုမြင်လိုက်ရပါတယ်။အဲ့ဒါနဲ့အမျိုးသမီးလဲကျသွားတာမြင်တော့ကြောင်ရော့လဲနှဲကိုဖုံးဆက်ဖို့ပြင်လိုက်ပါတော့တယ်။သူဟာ TV ကိုကမန်ကရန်ကြည့်လိုက်တဲ့အခါမှာတော့အမျိုးသမီးကပြန်ထမလာလို့ထိတ်လန့်သွားပြီးတော့နှဲကိုအမြန်ဖုံးဆက်နေပါတယ်။အဲ့နောက်မှာတဖန်ထက်ကြည့်လိုက်တဲ့အခါမှာတော့ပေါမလေးကအသက်ရှင်နေပြီးတော့ပြန်ထလာတာကိုတွေ့ပြီးတော့ကြောင်ရော့ကကြောင်သွားခဲ့ပါတယ်။သူမကဘာလို့တက်တေဖို့စူးစမ်းနေရလဲဆိုပြီးတော့ကြောင်ရော့တယောက်တွေးကဘာထဲမှာချက်ချလင်းနေပါတော့တယ်။အဲ့နောက်သူဟာအိုက်စာလာလို့ရေခဲတာကိုဖွင့်တဲ့အခါမှာတော့ဘာမှစားစရာမရှိခဲ့ပါဘူး။အဲ့ဒါနဲ့ဗီဒီယိုထဲမှာရှာကြည့်တော့မုံဘူးတဘူးတွေ့ပြီးတော့ဖွင့်လိုက်တဲ့အခါမှာတော့ပုစံလေးတွေကိုတွေ့လိုက်ရပါတယ်။အဲ့ဒါနဲ့သူလည်းစားစရာတွေကိုအော်ဒါမှလိုက်ပြီးတော့စားတောက်နေခဲ့ပါတယ်။စားလို့ပြီးတာနဲ့အခါမှာတော့သူဟာဝိုင်းတောက်ချင်လာပြီးတော့ဝိုင်းနေထားတဲ့ဗီဒီယိုကနေဝိုင်းဒပလင်းယူလိုက်ပြီးတော့အဲ့အခါမှာတော့မမျောလင့်ပဲပြုတ်ဝတကားဖွင့်လာခဲ့ပါတယ်။သူဟာတကားကိုဖွင့်လိုက်ပြီးခဲကိုဝင်ကြည့်လိုက်တဲ့အခါမှာဓာရီလက်နက်တွေမျိုးစုံကိုတွေ့လိုက်ရပြီးတော့နိုင်ငံဆက်ရှင်နိုင်ငံရဲ့ passport တွေကိုပါတွေ့လိုက်ရပါတယ်။နိုင်ငံပေါ်မှာလည်း connect ကတ်ထားတဲ့လှပ်ပတဲ့မျိုးသမီးတယောက်ဓာတ်ပုံတွေကိုစောင့်ကြည့်ကင်မရာတွေနဲ့ပြည့်နေနေပါတယ်။ကြောင်ရော့လည်းခေါင်းတွေရှုပ်သွားပြီးတော့အလုပ်ဓာတ်ပုံတွေစောင့်ကြည့်နေတဲ့ကင်မရာတွေကိုသတိထားမိတော့တာကြောင့်သူကအတွေ့တစ်ခုရသွားပါတယ်။အဲ့ဒါကတော့ Rain Google ရဲ့တယောက်လို့ထင်သွားပြီးတော့စောင့်ကြည့်နေတဲ့ကြောင်ရင်ကသူ့မကိုကာကွယ်ခြင်းလိုပဲဖြစ်မယ်လို့တွေးလိုက်ပါတယ်။
ဒါပေမဲ့ကန်ဆိုးတာကရိန်ကိုကတိတ်မိနေတာကိုသတိရသွားပြီးတော့အမျိုးသမီးရဲ့အန်ဒီရဲ့ဖြစ်မှာကိုတွေးပို့ပြီးသွားပါတော့တယ်။အဲ့ဒါနဲ့ပဲအမျိုးသမီးရဲ့ကိုလုံးကွာကိုကြည့်လိုက်ပြီးတော့ចောင်းယောကသူမကိုကာဝင်နိုင်လိမ့်မယ်လို့ထင်သွားပါတော့တယ်။သူရဲ့တောင်းဝင်ကလှပတဲ့အမျိုးသမီးကိုကာဝယ်ပေးရမှာပဲလို့တွေးလိုက်ပြီးတော့အပေါ်ထဲမှာရှိတဲ့အမျိုးသမီးရဲ့ခန်းစီကိုသူ့နှမ်
ကျောင်းရောက်တရားလုံးရှိနေတာကြောင့်ဘာအနေမှလာမှာမမှုတော့ပါဘူးသူတို့နှစ်ယောက်ရဲ့ဆက်ဆံရေးကနှွေထွေးလာကြပြီးပုံစံရင်ရုပ်ရှင်လူကြီးတဲ့အချိန်မှာရောက်လာကြပါတယ်ကျောင်းရောက်ကသူ့ဘဝကြီးကိုချိန်နဲ့နေတဲ့အချိန်မှာပြဿနာတစ်ခုကသူ့စီရောက်လာပါတော့တယ်ကျောင်းရောက်လည်းဖုန်းကိုမကင်ရဲ့ကင်ရဲ့နဲ့ကင်လိုက်တဲ့အခါမှာတော့ဖုန်းခေါ်တဲ့သူကကော်မရှင်ရဲ့အခြေအနေဘယ်လိုရှိလဲလို့
siwe siye si go, mian na pong so toa keme me, chan pa ka luri ga ro, tu go chong ni cha ma ro re, tu le, ni ka mian man go, cho lai chay ma, na kwa go, tai mi bi ro, kwe toa ra chan, chan luri ga, po rao lan toa bi ro, tu ga, ta pan bian ji lai de ka ma ro, na pa ka luri chao duri ba, to mi thi, phi kong ja ba re, tu le, chi ni go, ke khe bi ro, tu go ro ma ni bi ro, te ni ke ba re, ra ne be, in go, bian la de ka ma ro, Rango ha, yem ho be, tu ta ta ma, pi ni ra go, ti toa ba ro re, တကယ်တော့ယွန်ဟီကသူ့ကုမ္ပဏီရဲ့လိမ့်လည်းမှုမှတ်တမ်းကိုတသိဖြစ်တိုင်ကြားခဲ့တာကြောင့်နံပါတ်1လူသက်သမားရန်ဟီကိုယွန်ဟီကိုတပ်ပေးဖို့ငားယန်ခံထားတာပဲဖြစ်ပါတယ်။တောင်ရော်လည်းဖြစ်မှန်ကိုတည်သွားတဲ့အခါမှာတော့ဒေါ်သာထွက်သွားပြီးယွန်ဟီကိုဖြစ်မှန်ပြပြဖို့ခွင့်ရရှာပါတော့တယ်။ကိုရီးယားရဲ့နံပါတ်1လူသက်သမားရန်ဟီကိုကတကားပွင့်ပြီးဝင်လာတဲ့အခါမှာတော့တောင်ရော်လည်းခြေသလုံ
Gero, Rango, Tayame Luye, Commission Gago, La Camiro, Tating a Dubulopo, Yamashinirago, Tidore Timaro, A Lugo, Nangan Yamago, Pubi Lidaro, A Camaro, Tuyep Yamaga, Yohim Kinebi, and so on away, but that came out, Sabiaro, Nemire, Tamedoa Keraba. Itare, Tamioga, Yohigo, Santinet, Teladigo, Gonti Dabiro, Yohie, Ojin Tinirago, Tidora, Doda, Totabeme, Tugurai Meta Dobene, Drugo Tapo, Tanu Tatama Shavo, Sopiali Bari. I may, but they are down. Yang Goga, Yagoda Pandy Wood, do like Jabiro, Ludama, the young Sami, the Tazy Gani, Homishinga, you go down like Barney. Ain't no matter, near the Kugo Shatri Dabiro, till some yam empty Siri, this ain't go, no yell down Sunday Kemari. Now so Maro, Rang Goha, do it come a leap today, Hainane Lanque Gabiro, come a legale, when they be Totoa Kemari. The Gero, Rang Goga, the Lundama, Timine, Yanane Lanque like Dama. Now, so Alon be so dobby and Amaro, Tang Yoha, Yuingo, the Hirishima, the Sagan Tiko Yuda Kevari, Hirishima Bay, Dane to the Labiro, the Hirilan Dobari, Ime, Yuinga, the Shinibiro, Yung Candy Raja, Tang Yole, Tabiro Tane Kolai Bari, Alon be dobbyo, the Hirigale, Yudare Chimabe, Rain Goga, Tang Tania Gani, Twalabiro, Tang Yone Dekai Barore, Yau Daga, Pivian Dil Sanjaga Gambiro, Tang Yoga, Tidwan Chiang Sang Lai Bari. A team of me, Haina Yau Labido, Rango Go Lanque get on, Lamakan Jang Labio Ari, Rango Gale, Haina Go Bidi Jang Sami, Pega Minkly Lemati, Totalu Piolai Bari, Haina Gale, Doda Totabi, Rango Go, Belo Kalai Gale, Quidan Subio, Sebio, Nakalavare, A now, Rangole, Haina Wu, Nay and Nago Sweko Dabido, Tandurun Shimja Kevare, Dime, Haina Garo, Tubiorago, Namatame, Lanque Kisago Bashin Kaini Raja, Rango Gale, Pama Shimbiana Novabu. A team up, Yagua Lopoga, the Birobe, Tayogale, Niaga, Talabido, Rango, Nane, be two like Bari, Yuhigale, Tingai Boni and Niagani, Kalagoni like De Camaro, Mooga, Gonina Ziga, Rango, Gobo, Gupjala, Kemari, Ainaga, Landabido, Ovo Lodo, Rango, Pazago, a dim big Labido, Tamatrapo, Gobe, Pioni Kemari, the Dab, Yamamaro, three Sijala Gom Yabido, three lay, three Tidonza below Tibido, Gane, Yam Yetrabari. Hegan, Lurile, Sitada, Yadoa Jabiro, Yanajare Camaro, Ranguga, Arema, Haina Goyo, Alon Shimja Kebi, Hamurigo, Tamalopo, Hainaga Dansu Libari, Ranguga Lane, Yelai De Camaro, Haina Dio, Doda Tadabi, Gabuani, Sentabarore, Dime, Taha, Chiselani Molo, Ranguga, Haina Uchideno, I love you real like Dom, Haina Dio, Roma E. Tapibido, Rangue Yuma, Colombe Bari, Not Pamaro, Tayo Diale. What did it go to Rambido? Now, so far,
ူရှုံးသွားတရားမဖြစ်တော့ပါဘူးသူပြောင်းလဲသွားခဲ့ပါပြီဇလန်လေးကတော့ဒီမာရင်ပြီးပါပြီရှင်ပရိသတ်တို့လည်းဒီဇလန်လေးကိုကြည့်ပြီးတော့ရချိုးခန်းထဲမှာသွားရင်းနဲ့စပြာတို့ကိုသတိထားကြဖို့အကြံပေးချင်ပါတယ်ဗီဒီယိုလေးကိုစုံအောင်ကြည့်ပြတဲ့အတွက်ကျေးဇူးတူပဲတင်ရှိပါတယ်နောက်ရက်တွေမှာလည်းပရိသတ်တွေအတွက်ကျမတို့ရဲ့ ZMD Entertainment Channel လေးကနေဘလို့စိတ်ဝင်စားဖွယ်ရကောင်းတဲ့ဇလန်ကောင်းများစွာကိုစင်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်တဲ့အတွက်စောင့်မျှော်အပေးဖို့ကိုလည်းမေတ္တာရက်ခံအပ်ပါတယ်ဒီရှုအပေးခဲ့ကြတဲ့ပရိသတ်များအားလုံးလည်းစိတ်ချမ်းသာခြင်းကိုယ်ဉာဏ်ချင်းနဲ့ပြည့်စုံနိုင်ကြပါစေရှင်